มิงลาบาชินตํารวจกะอานาเต็มมีเย็บปอง20จามากะฉินลุ่ยละเยตํารวจ KIA เนี่ยตํารวจรู้จาชั้นบีเนี่ยเหมี่ยวป้ายมาไต่ป่วยริเปลี่ยนผิดปัวနေပါတယ်ชั้นบีเนี่ยเหมี่ยวป้ายมาตายินาလက်နက်ကန်အဖွဲ့တွေကြာအပြိုင်မှုကြောင့်ဘီတူလူထုတွေထွက်ပြေးနေကြရပါတယ်ကချင်ပြည်နယ်ကဆန္ဒပြပွဲတွေဖမ်းဆီးမှုတွေနဲ့စုတောင်းပွဲတွေအကြောင်းလဲတည်င်းတွေထဲမှာတင်ပြထားပါတယ်တမတော်ကအာဏာသိမ်းပြီးရက်ပေါင်း20ကျော်မှာကချင်လွတ်လပ်ရေးတမတော် KIA နဲ့တမတော်တို့အကြားရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်အတွင်းတိုက်ပွဲတွေပြန်လည်ဖြစ်ပွားနေတဲ့တည်င်းကိုစောပွဲကတင်ဆက်ပေးထားပါတယ်တမနောကအာနာသိမ်းပြီးရက်ပေါင်း20အကြာမှာကချင်လွတ်လပ်ရေးတမနော KIA နဲ့တမနောတို့ကြားရှမ်းပြည်နယ်မြောက်ပိုင်းမြူဆယ်မြို့နယ်အတွင်းမှာတိုက်ပွဲတွေပြန်လည်ဖြစ်ပွားနေပါတယ်တိုက်ပွဲဖြစ်တာကတော့ကျွန်တော်တို့တမဟာ6တိုက်ရင်9နေနေဆိုတာဖြစ်ပါတယ်ဟိုမြို့နယ်နဲ့ပြောမယ်ဆိုလို့ရှင်တော့ဟိုသာပေါ့ဒီမိုးစေမြို့နယ်ပေါ့မိုးစေမြို့နယ်အချက်ချက်ချမ်းတမကြပါတယ်မိုးစေကလည်းအချက်ပဲချမ်းပဲကြသွားတာဟိုဒီမာနဲ့ဒီမာဒန်နိုင်အဲ့ဘက်ကနေနေပါတယ်ဆက်ဖြစ်နေပါတယ်အခုဒီနေ့တော့ခုတစီတော့လည်းနေချင်းနဲ့လမ်းပြနဲ့နေသားဖြစ်ပါတယ်တမတော်ကအာနာသိမ်းပြီးတဲ့နောက်ဖေဖော်ဝါရီလ20ရက်နေ့ကနေစတင်ပြီးတော့တိုက်ပွဲဖြစ်ပွားနေတာဟာဒီသတင်းထုတ်ပြန်တဲ့နေ့အထိဖြစ်ပါတယ်တိုက်ပွဲအတွင်းလက်နက်ကြီးပစ်ခတ်မှုတွေကြောင့်ဒေသခံရွာသားတူလက်နက်ထိမှန်ပြီးတိစုံခဲ့တယ်လို့လည်းလာရှိုးခြေဆိုင်ရွှေပြည်မြေသတင်းဌာနကဖော်ပြထားပါတယ်တမတော်ဖက်ကတမကိုကိုလက်အောက်ခံတက်ရင်တွေကစစ်ကြောင်းတစ်ကြောင်းနဲ့ KIO လှုပ်ရှားဒေသကိုထိုးတက်လာတဲ့အတွက်တိုက်ပွဲဖြစ်ပွားရတာဖြစ်တယ်လို့ KIO ကပြောပါတယ်ဖေဖော်ဝါရီလ20ရက်ညနေပိုင်းမှာလဲတမတော်ကစစ်ကား6စီးနဲ့စစ်အင်အားထပ်မံဖြစ်တင်ထားတယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်ရှမ်းပြည်နယ်မြောက်ပိုင်းဘက်မှာကချင်လွတ်လပ်တမတော် KIA နဲ့တမတော်တို့ကြားတိုက်ပွဲတွေဖြစ်ပွားနေပေမဲ့လဲကချင်ပြည်နယ်ဘက်မှာတော့နှစ်ဖက်စစ်ရေးချင်းတွေကထူးခြားမှုမရှိဘဲငြိမ်သက်နေတယ်လို့လည်း KIA ဒီနေ့ပြန်ချိတ်တဝန်ခံကပြောပါတယ်။တိုင်းပြည်အာဏာကိုတမတော်ကသိမ်းယူထားလို့လူထုဇာတာပြနေချိန်မှာရှမ်းပြည်နယ်မြောက်ပိုင်းကြောက်မဲတီဘောနဲ့နတ်မတူမြို့နယ်မှာရှမ်းပြည်နယ်အတွင်းကလက်နက်ကိုင်တပ်ဖွဲ့တွေကနေမြေစိုးမိုးရေးအားပြိုင်မှုကြောင့် P2 တထောင်ကျော်နေရက်ကနေထွက်ပြေးသင်းရှောင်နေကြရပါတယ်။ဖေဖော်ဝါရီ16ရက်နေ့ကကြောက်မဲမြို့နယ်တောဆန်ကျေးရွာအုပ်စုအတွင်းမှာလက်နက်ကြီးကြီးကြားရလို့နေအိမ်တလုံးမီးလောင်ပြီးကိုဝင်ဆောင်မိခင်တယောက်ပါဝင်လူ၄ယောက်သေဆုံးခဲ့ပါတယ်။အဲ့ဒီဒေသဖက်မှာလက်ရှိအခြေအနေအထိစစ်ရေးသင်းမာနေစေဖြစ်ပါတယ်။ကြောက်မဲမြို့နယ်မှာတော့စစ်ပေးဆောင်ဦးရေ800ကျော်အနက်ပန်းစံကျောင်းမှာ300ကျော်ကန့်ကန့်ကျောင်းမှာ400ကျော်ကြောက်ဖြူကျောင်းမှာအယောက်20နဲ့နမ့်စလင်းမှာ35ယောက်တို့ရှိတယ်လို့စစ်ပေးဆောင်ကူညီရေးအသင်းကပြောပါတယ်။အလားတူဒီဘောမြို့နယ်မှာလည်းစစ်ပေးဆောင်900နီးပါးခိုးလုံနေပြီးစားနပ်ရိက္ခာအပြင်အမျိုးသမီးအသုံးဆောင်ပစ္စည်းတွေအိယာဆောင်တွေလိုအပ်နေတယ်လို့သိရပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာတမတော် RCSS SSPB ကိုကန့်တက်နဲ့ MNDAA နဲ့ TNL တွေတအောင်တက်တွေသွာလာလှုပ်ရှားနေကြပါတယ်။ဒီသတင်းကိုရှမ်းတန်တော်စင်သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ဖေဖော်ဝါရီ22ရက်နေ့ကကယားပြည်နယ်ရဲတပ်ဖွဲ့ကနေစစ်အာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုမှာပူပေါင်းပါဝင်လာသူ85ဦးရှိပြီဖြစ်ပါတယ်။လက်ရှိမှာတော့ပူပေါင်းပါဝင်လာတဲ့ရဲတပ်ဖွဲ့ဝင်တွေကိုလုံခြုံစွာထားရှိထားတယ်လို့စစ်အာဏာရှင်စန့်ကျင်ရေးလူထုလှုပ်ရှားမှုကယားပြည်နယ်ရဲဒပိတ်ကော်မတီထံကသိရပါတယ်။ဖေဖော်ဝါရီလ3ရက်နေ့မှာတမတော်ကအာဏာသိမ်းလိုက်တာကြောင့်တနိုင်ငံလုံးမှာရှိတဲ့လူထုတွေကအာဏာရှင်စနစ်စန့်ကျင်ရေးဆိုပြီးဆန္ဒပြနေကြပါတယ်။အာဏာရှင်စန့်ကျင်ရေးဆန္ဒပြမှုမှာရဲတပ်ဖွဲ့ကပူပေါင်းပါဝင်လာမှုမှာကြားပြည်နယ်ကအများဆုံးဖြစ်ပါတယ်ဒီသတင်းကိုကနယဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်ကချင်ပြည်နယ်ထဲကမြို့နယ်တွေမှာတပ်မတော်ရဲ့အာဏာသိမ်းမှုကိုစန့်ကျင်ဆန္ဒပြမှုတွေကအရှင်မြင့်နေတယ်လို့တပ်ဖက်မှလည်းဖမ်းဆီးအရေးယူမှုတွေကဆက်တိုက်ရှိလာနေပါတယ်မြောက်ပြဆုံကမြို့ဖြစ်တဲ့ဘူတာအုံမှာလည်းဆန္ဒပြလူငယ်ကိုဦးကိုစစ်တပ်ကဖေဖော်ဝါရီလ20ရက်နေ့မှာဖမ်းဆီးခဲ့ပါတယ်အဲ့ဒီထဲက၄ဦးကိုပြန်လွတ်ပေးခဲ့ပေမဲ့ကျန်၅ဦးကိုတော့ဘူတာအောင်ထောင်ကိုပို့လိုက်ပြီးနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှ935ခောက်ခွေရဇဝတ်ထုံးဥပဒေပုံမှတိလိလိညမထွက်ရအမိန့်နဲ့မတရားအတင်းဆက်သွယ်မှုဥပဒေပုံမှစခွန်တစ်တို့နဲ့တရားစွဲထားတယ်လို့ဒေတာခန့်တွေကပြောပါတယ်ဘူတာအောင်ကတရားစွဲဆိုခံရတဲ့သူတွေကတော့ကိုလစွန်အောင်ဒီကိုစင်ဝါကိုမလောင်ဖေနောက်အောင်ကိုစရမ်စိန်နဲ့ကိုဖုံဖီနန်တို့ဖြစ်ပြီး
กุศลธรรมสิงห์โรมาที่อาทิตย์สุดเดือนมุ่งไปปงมาเนเลตตียาสวีทาร์เรลุตียาบาร์เรมุ่งยิ้มอยู่มาเลยตายาโรตตุตะการเนอพยอรันตปงเสียเลยพี่ปราหิตาตมาเลยพิจาร์เรตุนอุเนตุตันสังตุตุอุโกอคุลันเนสตเตียเนยาสตเตกาเวียพันซีตัวเขบาร์เรนี่จีนามอยู่มาเลยตั้งอารมณ์ตบ้าป่าวเองสนับยาปิดูเนเซลาอพันขันหายาบาร์เรတငါရောကလွဲပြီးကျန်တဲ့ပြည်သူတွေကတော့ကချင်ငိမ့်ချင်းရဲ့အကျိုးတော်ဆောင်အဖွဲ့ PCG ရဲ့ညှိနှိုင်းပေးမှုတွေကြောင့်ပြန်လွတ်လာပြီးဖြစ်ပါတယ်။အခုဆက်ပြီးတော့မြစ်ကြီးနားမြို့မှာပြုလုပ်တဲ့စစ်အာဏာရှင်စန့်ကျင်ရေးစနားထုတ်ဖော်မှုမှာစစ်တပ်နဲ့ပြည်သူတွေကြားဈောင်းဝင်ညှိနှိုင်းမှုတွေလှုပ်ဆောင်ပေးနေတဲ့ PCG အကြောင်းကိုအမေရတင်ဆက်ပေးထားပါတယ်။PCG ဆိုတာဘာလဲဆိုတဲ့ပတ်သက်ပြီးတော့ဥလာမိုင်းကွန်ကြာရှင်းပြတာကိုအရင်နားထောင်ကြည့်ကြရအောင်ပါ PCG ဝန်ချမ်းရဲ့အကျိုးဆောင်ဟာအစိုးရတက်မှာတော့လက်နက်ခံအဖွဲ့၊နှစ်ဖွဲ့ရဲ့ကြားမှာညီနိုင်အော်ဒင်ဘော်လေးဝန်ချမ်းကြီးကိုကျွန်တော်လွှတ်ဆောင်နေတာအဖွဲ့ဖြစ်ပါတယ်။ဒါပေမဲ့လည်းဟိုအစိုးရနဲ့တက်မှာတော့လက်နက်ခံအဖွဲ့နဲ့ကြားမှာပဲလိုအပ်တယ်ဆိုတဲ့သဘောမျိုးနဲ့မဟုတ်ပါနဲ့ဒီပီပီလူထုကကျွန်တော်ပြည်နယ်မှာရှိတဲ့ပြည်နယ်ပြည်နယ်သားများအားလုံးအခုခုပေါ်လေပြဿနာဖြစ်လာလို့ရှိရင်တပ်ပက်တော်တကောင်းအဆူရပက်တော်တကောင်းလက်နဲ့ကန်ဖွင့်တော်တကောင်းပြဿနာတွေဖြစ်လာလို့ရှိရင်ဈာမန်နေဒီမှာပြောဆိုပေးဖို့အတွက်ဒီမှာ2013အဲဘာတင်ပေါ့ဒီလဲစီရနေမှာကျွန်တော်အဲ့မှာစကြာဒီမှာကျွန်တော်ဆီမီနာတစ်ခုလောက်လုပ်တယ်အဲ့မှာဒီပေါင်း4 5ရောက်တော့ရှိတယ်အဲ့နဲ့သူတို့ကျွန်တော်ပြည်သူတို့ကိုစာပြောဆိုပေးဖို့ဆိုတာတောင်းပေးမှုလည်းရှိတယ်PCG အဖွဲ့ဟာတက်မတော်ကအာဏာသိမ်းပြီးတဲ့နောက်ဖြစ်ပေါ်လာတဲ့ကချင်ပြည်နယ်မြစ်ကြမ်းမြို့ကဆန္ဒထုတ်ဖော်မှုတွေမှာဆန္ဒပြပြည်သူတွေနဲ့တက်မတော်ရဲတပ်ဖွဲ့ဝင်တို့အကြားထိတိုက်တွေ့ဆုံမှုတွေလမ်းပိတ်ထားတာတွေနဲ့ဆန္ဒပြပြည်သူတွေအဖမ်းခံရတဲ့ကိစ္စတွေမှာဂျားဝင်စစ်ဆက်ညှိနှိုင်းပေးခဲ့ပါတယ်။ဒါကြောင့်မို့ကျွန်တော်တို့လည်းပဲတစ်ခါမှငင်းချမ်းရေးကျူးဆောင်လုပ်နေရင်းနဲ့ဒီလိုပြည်သူလူထုလူမျိုးမျိုးဘာသာမျိုးအားလုံးမှာအခုဖြစ်လာလို့ရှိရင်ပြောပြီးတယ်ဆိုပြီးရင်ဂျားမှကျွန်တော်တို့ကိုကူပေးတာရှိတယ်။အခုလည်းပဲဒီအခုလိုပေါ်လေဒီတိုင်းဒီအာနာအာနာခဏတိတ်တိတ်နဲ့အပေါ်မှာဒီလူလူထုအနေနဲ့လည်းပဲဒါကိုမကြိုက်လို့ဆန္ဒထုတ်ဖော်တဲ့အပိုင်းမှာအဲတတ်နဲ့ရင်းနဲ့ဂျားမှဒီလူထုထိတ်တိုက်တွေ့ပြီးတော့မှဟိုဒီပေါ်လေဒီထက်တန်ယူမနိုလင်းနဲ့ဒီဖက်ရံတော့တာနေတော့တော့အဲ့ဒါဒီခြေရာမျိုးမဖြစ်ရလေအောင်ဆိုပြီးကျွန်တော်ဂျားမှဘုံထိမ့်ပေးတဲ့ဘုံကPCG အနေနဲ့အခုလ14ရက်နေ့ကဖြစ်ပေါ်ခဲ့တဲ့တည်င်းထောင်5ဦးနဲ့အတူဆန္ဒပြပြည်သူ2ဦးကိုတပ်မတော်ကဖမ်းဆီးသွားခဲ့တဲ့ကိစ္စအပြင်ဖေဖော်ဝါရီလ19ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့ဆ iam မ2ဦးနဲ့အတူဆန္ဒပြပြည်သူ73ဦးအဖမ်းခံခဲ့ရတဲ့ကိစ္စရပ်တွေမှာလည်းဂျားဝင်ညှိနှိုင်းပေးခဲ့ပါတယ်ကချင်ပြည်နယ်မြစ်ကြီးနားမြို့မှာမြန်မာနိုင်ငံခရီးရန်အသိန်းတော်များကောင်စီ MCC ကဦးဆောင်ပြီးအထူးအစီအစဉ်အနေနဲ့အာဏာရှင်စန့်ကျင်ရေးငြိမ်းချမ်းရေး2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းရေးဖေဒရယ်ပြည်ထောင်စုတည်ဆောက်ရေးနဲ့ CDM လှုပ်ရှားမှုအတွက်ဝပြုစုတောင်းကငြိမ်းချမ်းစွာဆန္ဒထုတ်ဖော်ခဲ့ကြပါတယ်ဒီတင်းကိုအမေရဆက်လက်တင်ဆက်ပေးထားပါတယ်ဖေဖော်ဝါရီလ22ရက်နေ့ကပြုလုပ်တဲ့မြစ်ကြီးနားမြို့စစ်တပ်ကိုရက်ကွက်မှာရှိတဲ့နော်ရာပါကွေးနေရာမှာပထမပိုင်းအစီအစဉ်အနေနဲ့ငြိမ်းချမ်းရေးအတွက်ဝေပြုဆုတောင်းချက်အစီအစဉ်ကိုဆောင်ရွက်ခဲ့ကြပြီးဒုတိယပိုင်းအစီအစဉ်အနေနဲ့တော့စစ်အာဏာရှင်ကိုအလိုမရှိကြောင်းငြိမ်းချမ်းစွာလမ်းလျှောက်ဆန္ဒထုတ်ဖော်ခဲ့ကြပါတယ်ကျွန်တော်တို့တိုက်ခိုက်နေတဲ့ရန်သူဟာလူမဟုတ်ပါဘူးစနစ်ဖြစ်ပါတယ်ဒီနေ့လူအချင်းချင်းအာဏာသုံးပြီးမှကြိုက်တယ်လို့ကျွန်တော်တို့ကိုနှိပ်စက်နေခြင်းညှဉ်းပန်းနေခြင်းစိတ်ယောဂါရအောင်ကြောက်စိတ်တွေမွေးပွားနေတဲ့အာဏာရှင်စနစ်ဟာဒီနေ့မြန်မာပြည်မှာပြတ်တုံးမှုလိုပါပြီမြန်မာပြည်သူတွေအနေနဲ့စိတ်ချမှုလုံခြုံမှုငြိမ်သက်မှုစိတ်ပျော်ရွှင်မှုစတဲ့အခွင့်အရေးတွေကိုနှစ်ပေါင်း90ကျော်ကြာဆုံးရှုံးခဲ့ရပြီဖြစ်ပြီးဖေဖော်ဝါရီလ1ရက်နေ့ကစတင်ပြီးတော့ထပ်မံအာဏာသိမ်းယူမှုကြောင့်လူထုတွေထပ်မံလမ်းပေါ်ရောက်လာကအခုလိုမျိုးဆန္ဒထုတ်ဖော်နေရခြင်းဖြစ်တယ်လို့ဒေါက်တာခလမ်ဆမ်ဆွန်ကဆက်ပြောပါတယ်။ဒီနေ့ကျွန်တော်မြန်မာပြည်မှာမြန်မာလူထုများအားလုံးစုတောင်းတဲ့စုတောင်းတာဟာအာဏာရှင်စနစ်ချက်တင်ရင်းဖြစ်ပါတယ်။စစ်အာဏာရှင်တာမကပါဘူး။ဒီမိုကရေစီမှာလည်းအာဏာရှင်စနစ်ရှိတယ်ဆိုတာကိုကျွန်တော်တို့သိရပါတယ်။ကျွန်တော်တို့ခံစားရပါတယ်။ဒါကြောင့်မလို့အာနာရှင်စနစ်မှန်သမျှမြန်မာပြည်မှာအမြင့်ပြတ်ချုပ်ငြိမ်းသွားဖို့ဘုရားရှင်ကျွန်တော်တို့ကိုလမ်းပြပါ
ဒီငင်းချဲရေးဆူတောင်းခြင်းအစီအစဉ်မှာအာနာရှင်ပြည်ဆိုင်ရေးလူထုလှုပ်ရှားမှု Civil Disobedience Movement CDM မှာပါဝင်တဲ့ဝန်ထမ်းတွေအတွက်လည်းအထူးဆုတောင်းပေးခဲ့ပါတယ်။အစိုးရဝန်ထမ်းများ CDM လှုပ်ရှားမှုကိုလည်းလှုပ်ရှားနေပါတယ်။ဒုဝန်တယောက်ရဲ့စေခန့်ချက်ကြောင့်မဟုတ်ပဲနဲ့မြန်မာပြည်မှာအာနာရှင်များစနစ်ကိုနာကျင်သောခံယူချက်ဖြင့်ဒီနေ့ပညာတတ်ဝန်ထမ်းများဒီနေ့ကျွန်တော်တို့CDM ကိုသူတို့လှုပ်ဆောင်နေချင်းဖြစ်ပါတယ်ကျွန်တော်တို့သူတို့အတွက်ဆူတောင်းပေးပါတယ်သူတို့ကိုခွန်အားပေးပါသူတို့ကိုစောင့်ရှောက်ပါသူတို့ကိုမဆပ်ပါနောက်ပြီး2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းရေးနဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ရေးတို့အတွက်လဲဒေါက်တာကာလမ်ဆမ်ဆွန်ကတောင်းဆိုဆူတောင်းခဲ့ပါတယ်2008အခြေခံဥပဒေဖျက်သိမ်းရေးဖြစ်ပါတယ်ဒီဥပဒေနဲ့ကျွန်တော်ဆက်ပြေးမှဖွဲ့စည်းပုံအခြေခံဥပဒေနဲ့ကျွန်တော်မြန်မာပြည်မှာဆက်သွားလို့ရှိရင်ဒီနေ့တိုင်းသားတွေရဲ့လှုပ်ရှားလှုပ်ရှားတော်လံပုံကမှုကတော့ဆက်ဖြစ်နေမှာဖြစ်ပါတယ်။ဒါကြောင့်မို့2008ခြေကဥပဒေကိုဖျက်သိမ်းပြီးတိုင်းသားများအားလုံးလိုလားနေတော့ဒန်းသူရည်သူအဖွဲ့စည်းပုံခြေကဥပဒေဖြစ်ဖို့လဲဖျားရှင်ကျွန်တော်တို့ကိုလမ်းဖွင့်ပေးတော့မှာ။ဖေဖော်ဝါရီ22ရက်နေ့ပြည်လုံးကျွတ်ဆက်အာဏာရှင်ဆန့်ကျင်ရေးဆန္ဒထုတ်ဖော်ပွဲနေ့မှာမြစ်တနားမြို့မှာရှိတဲ့ခရစ်ယာန်ဘာသာရေးဂိုင်းပေါင်းစုံကဦးဆောင်ပြီးငင်းချမ်းရေး2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းရေးနဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ရေးတို့အတွက်ဝတ်ပြုဆုတောင်းခြင်းငင်းချမ်းစွာဆန္ဒထုတ်ဖော်ခြင်းတို့ကိုလှုပ်ဆောင်ခဲ့ကြပါတယ်။နှစ်ကျနားမြို့မှာရှိတဲ့ဒေသခံပြည်သူတိန့်ချီကຫນွေဦးတော်လိုင်းရေးလို့ခေါ်တဲ့နှစ်ငါးလုံးပြည်လုံးကျွတ်တပိတ်ကိုတနိုင်ငံလုံးရှိပြည်သူတွေနီးတူငင်းချမ်းရေးဆုတောင်းခြင်းအစီအစဉ်ပင်မအထွေထွေလူထုတပိတ်စစ်ကြောင်းဆိုင်ကယ်တပိတ်စစ်ကြောင်းနဲ့ထိုင်တပိတ်စစ်ကြောင်းတို့မှပါဝင်ဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်ရှင်စစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်။